ကိုဝင်ဆောင်နေချိန်မှာဖိုက်ကြောတွေရာကြီးကြီးနဲ့ရေပြားတွေတစ်ခုခုလိုအပ်နေပြီလို့ချက်ပြနေတယ်လို့ခန်းစားခဲ့ရပါတယ်။ Bio Wild ဒီသားကျမတို့အားထားရပါ။ဖိုက်ကြောပြတ်တာတွေအတွက်အရန်ကိုအသုံးဝင်ခဲ့ပါတယ်။အဲ့တော့စိတ်ခံစားချက်ပေါ်မူတည်ရပါတော့။အဲစိတ်ခံစားချက်ပေါ်မူတည်မယ်အသက်ရွယ်ပေါ်မူတည်မယ်ပေါ့နော်။ဟုတ်ကဲ့။အိမ်မဲဆိုတော့အများကြီးတော့ခုကကြုံတွေ့တာတော့လေခုကပြောဖို့ရန်ခံနေပါသေးတယ်ရှင်အဓိကခန္ဓာကိုယ်ခုခုကိုလှဖို့တဲ့ကျန်းမာဖို့အဓိကထားပါတယ်ကျန်းမာရင်းနဲ့ခုမှရှိနေတဲ့အစီအပိုတွေကိုချတယ်ဒီလောက်ပါပဲဟိုအရင်ကြီးကိုလှအောင်လို့ဆိုပြီးတော့တခြားနေနဲ့လောက်တာမရှိဘူးကျန်းမာအောင်ကျန်းမာရင်းအတွက် exercise လုပ်တယ်ဂျင်းဆော့တယ်နောက်ပြီးတော့လက်အရမ်းလျှောက်တယ်ပို့တနေ့45မိနစ်လောက်အနည်းဆုံးလျှောက်တာပို့အဲ့ဒါတွေအားလုံးပေါင်းစုံကတော့ခုရဲ့ခန္ဓာကိုယ်မှာရှိတဲ့အစီအပို